အဲ့အဲ့လိုကျင်လဲပြီးတဲ့နောက်တို့ကဘာလုပ်မလဲဆိုတော့စစ်တပ်ကိုရှိတဲ့နေပြီးတော့ထိုးစစ်ဆင်မယ်လို့ပြောတယ်ဆိုတော့ဆင်ကျင်လဲဆင်ကြပေါ့ကျွန်တော်ကတော့ပွင့်လင်းပြောရရင်တော့ခဏခဏပြောပါတယ်ဘွယ်ပွဲမြန်မြန်ပြတ်အေးတာပဲတိုက်ခတ်တီနဲ့တက်မာကြီးနဲ့တတော်ကြီးချင်းနဲ့အင်အားနဲ့ချီတက်သွားဟိုကနေပြီးတော့လဲစစ်တပ်ကလည်းချီတက်နှစ်ဖက်တခါတော့ဟိုရှစ်တမိုင်းတော့ကတမိုင်းကားတွေကြည့်စုံမျိုးပေါ့နော်ဘရင်ကားတွေကြည့်စုံမျိုးစီကျင်ထိုးရှုံးတဲ့ကောင်ရှုံးနိုင်တဲ့ကောင်နိုင်ရှုံးတဲ့ကောင်သဘုံဖြစ်ပျက်စီးသေးနိုင်တဲ့ကောင်ဘရင်ဖြစ်ပြီးတာပဲအောင်တော့လို့ကျွန်တော်လည်းအောင်တော့နောက်လာပြီဆိုတော့ဘာပဲလဲဆိုတော့ကျွန်တော်ကစစ်သားရတယ်စစ်သားမလို့စစ်သားပဲတဲ့စစ်ပဲတိုက်ပါတယ်ကျွန်တော်ရဲ့ဘောက engine နဲ့ပဲညှိရပါတယ် engine နဲ့မညှိညှိတာပဲ engine နဲ့မညှိကျွန်တော်ညှိတာမလို့ဘူးလေကျွန်တော်ကစစ်သားမလို့စစ်ပဲတိုက်မှာဘော engine နဲ့ပဲညှိတာပဲလေနော်အဲဆိုအဲ့လိုမျိုးဆိုအကြီးကြီးအပေါ်စီးရတယ်ပြောတာအားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ခုနေ့လေ game ပါတော့နော်ဒီနေပြီးတော့ကိုဒီထိုးစစ်တွေစတင်တော့မယ်လို့ပြောထားတဲ့သတင်းလေးကိုကြီးညာထားတဲ့ကိုစီရဲ့ဗီဒီယိုရယ်ပါနော်အဲ့ဒီနေပြီးတော့ကိုထိုးစစ်စင်မယ်ဆိုတဲ့သတင်းကိုပြန်ပြီးတော့ပါနော်အားဒီကြားတဲ့ခါမှာဒီကျွန်မမြေဘလိုပြန်ပြောထားလဲဆိုတော့ကျွန်မမြေဗီဒီယိုလေးနဲ့ပေါ့နော်ကျွန်တော်တို့အတူတူကြည့်အောင်ဖြစ်ပါရအောင်เนาะဒါပြင်ကိုစီကဒီတခြားသတင်းတွေလည်းတင်ဆက်ထားတာရှိပါရအောင်เนาะဒီဗီဒီယိုထိုးစစ်စင်မယ်ဆိုတော့သတင်းကိုကိုစီဘလိုပြောထားလဲတစ်ချက်လောက်ကြည့်လောက်เนาะထိုးစစ်တွေနေဗီဒီယိုကိုစနိုင်မဲ့အခြေအနေမျိုးထိကျွန်တော်တို့လုပ်နေပါတယ်မကြာခင်မှာဒါကိုစောင်းရွက်တော့မှာဖြစ်တယ်လို့နေဗီဒီယို PDF စစ်ဦးစီးထုတ်ကပြောကြားလိုက်တဲ့မြင့်စစ်မှန်သတင်းကအင်တာဗျူးကိုကွီးတော်ကွီးစီမှပြန်လဲမြောက်ဝေတင်ဆက်ပေးလိုက်တာဖြစ်ပါတယ်เนาะအဲ့တော့နေပြည်တော်ကြီးမကြခင်ပပတို့အတွက်เนาะໃຫຍ່ໆဆိုင်ဆိုင်လေးလာပါမယ်ဆိုတာမြင့်စမတည်င်းမှာလည်းဝင်ကြည့်လို့ရပါတယ်ခင်ဗျပရမောင်းဆုံးအနေနဲ့ဒီဆရာနာမည်ရဆရာအဖွဲ့နာမည်ရပြီးတော့ဆရာအဖွဲ့မှာဒါဘူလက်ရပါเนาะဆိုတာမစ်ဆက်ပြီးပါဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်ကတော့ဟိုနာမည်ကတော့ဘူလက်ရဘူလက်ရဆိုတာကျွန်တော်ဒီဘက်ဒီနေပြည်တော် PDF လို့ခေါ်မှာပေါ့เนาะနေပြီးတော့ AUG MOD လောက်ကတိုင်းဌာနအနေနဲ့တော့နေပြီးတော့စစ်တိုင်းဌာနပေါ့နော်အဲ့ဒီမှာကျွန်တော်ကစေဦးစီးတာဝန်ယူထားပါတယ်စေဦးစီးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာတို့ဒီနေပြီးတော့ PDF ဆိုပြီးတော့စတင်အခြေစိုက်ဖွဲ့စည်းခဲ့တာကဒီ Green ကြီးပြည်နယ်မှာလားဗျအဲအဲ့လိုပဲပြောရမယ်ကျွန်တော်တို့စပြီးတော့ဖွဲ့စည်းရတဲ့အချိန်မှာကျွန်တော်နေပြီးတော့ရှင်းမြို့နယ်ကကျွန်တော်တို့လူငယ်တွေပါမယ်တက်ကြွလှုပ်ရှားသူတွေပါတယ်ပေါ့နော်အဓိကဖွဲ့စည်းရအခြေခံတာကနေပြီးတော့ရှင်းပြရအဖွဲ့သူငယ်တွေပါမယ်နောက်တစ်ခုကကျွန်တော်တို့ဒီအဲဟောဆိုလို့ရှိရင်မကွေးတိုင်းအနောက်ချမ်းလူငယ်တွေပါတယ်ဒါကတော့အခြေခံပေါ့အနောက်ဘယ်သူတွေပါသေးလဲဆိုတော့အနေနဲ့အရက်ကကျွန်တော်တို့တွန်လိုင်းမှာတက်ကြွခဲ့တဲ့လူငယ်တွေအများစုလာပြီးတော့နေပြီးတော့မှနေပြီးတော့ဒီထဲမှာလာစုကြတာပေါ့နေပြီးတော့စစ်တိုင်းဌာနအနေနဲ့ကတော့အဲဒီလောက်ပဲပေါ့နော်စခဲ့တာပေါ့ဒီနေမှာစခဲ့တာဆိုလို့ရှိရင်ကျွန်တော်ဒီအဓိကပြောရမယ်ဆိုလို့ရှိရင်ဒီကြားပြီနဲ့ကြီးနေပြီပါပေါ့နော်စပြီးတော့ထူထောင်ဖြစ်တာပေါ့နော်ထူထောင်ကဲဒါကတော့ဘူလက်ရနဲ့အင်တာဗျူးရတဲ့ဟာကိုကိုစီကပြပြထားတဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့ဒီနေပြီးတော့ကိုထုတ်စစ်မယ်ဆိုတဲ့သတင်းကိုကြားလဲကြားရပါပေါ့နော်ကျွန်မတို့ဘလို့မျိုးတုတ်ပြန်တာတစ်ချက်လောက်ကြည့်လောက်နော်ဒီနဘာဒနေပြီးတော့ထုတ်စစ်ဆင်ဖို့ပြင်နေပြီဆိုပြီးတော့နော်ဟိုကနေထပြောတာကျွန်တော်အဲ့ဒါလေးကြည့်ပြီးတော့နေပြီးတော့ထိုးစစ်ဆင်မှုပြင်နေပါပြီဆိုပြီးတော့နေပြီးတော့ PDF ရဲ့စစ်ဦးစီးချုပ်ဆိုသိုးသားပဲအဲ့ပုဂ္ဂိုလ်ကနော်သူ့နာမည်ကဘိုလက်ရာဆိုလားပဲနော်အဲ့ပုဂ္ဂိုလ်ကနေပြီးတော့ဒါမက်ဆီမာနဲ့အင်တာဗျူးတဲ့အချိန်မှာသူပြောသွားတာတွေ့ရတယ်ဆိုတော့ပြောရရင်တော့နေပြီးတော့ထိုးစစ်တွေစနိုင်မဲ့အခြေအနေတွေသူတို့လုံနေပြီတဲ့မကြခင်မှာဒါကိုဆောင်ရွက်တော့မှာလေဆိုတော့ကျွန်တော်ပြောပါတယ်နေပြီးတော့ဆင်မယ်ဆိုတော့မြန်မြန်ဆင်လို့ဘယ်တော့မှလည်းဝေးတာမဟုတ်ဘူးသူတို့ပြောရတဲ့ပုံရဆိုရင်တော့သူတို့ပြောတဲ့ပုံရဆိုနေပြီးတော့ထိုးစစ်ဆင်မယ်ဆိုသူတို့ရှိတဲ့နေရာကရှမ်းကယားကရင်ပေါ့နော်သုံးဝင်တိုင်းအဆက်အဲ့နေပြီးတော့နဲ့ချိတ်နေတဲ့သုံးပွင့်ဆိုင်အဆက်နားမှာအဲ့တဂျောမှာပတ်ပြီးကျင်းလဲနေတယ်လက်တူတို့ရာတူတို့အဲ့ဂျောတွေမှာကျင်းလဲနေတယ်သူတို့အဲ့ဘွဲ့တွေမှာအဲ့လိုပဲပတ်လဲကျင်းလို့ရအဲ့နားမှာတောလေတောင်လေရှိသေးတော့လက်တူတို့ရာတူတို့အဲ့ဟိုနောက်ကတောကြီးရှိတယ်အဲ့တောကြီးတွေမှာသူပတ်ပြီးကျင်းလဲနေတယ်အဲ့တော့တောလာကျင်းလဲနေတယ်တောကြီးအုပ်နေတော့လေနေပြန်သွားမယ်ဆိုလို့မမြင်ရဘူးဆိုစစ်တပ်အနေနဲ့ဒါကို drone နေနဲ့ပြန်ပြီးတော့သွားမယ်ဆိုတော့ drone ကချားရင်မဖြစ်ဘူးအဲ့တော့ဘာလို့ဆိုတော့နောက်ပိုင်းပေါ်တဲ့ spider drone တေးသေးလေးရှိအဲ့ဒါလေးနေပြန်သွားရင်တော့မြင်တယ်ရင်ကောင်းလိုမျိုးဟောင်းအဲ့ဒါမျိုးလေးနေပြန်သွားပြီးကြည့်လိုက်ရင်တော့ငါလိုဘာလို့နဲ့ပြန်တော့ကြည့်လိုက်ရင်တော့အဲ့မှာမြင်ရနိုင်တော့ဗျာအဲ့လိုမျိုးပဲနဲ့ဆိုတော့နည်းနည်းဇလန်းကြည့်တာများသွားပြီထင်နော်ဒီကောင်တွေတောအုပ်တွေမသိနိုင်ဘူးအဲ့ကောင်တွေအင်အား3000လောက်ရှိတယ်လို့ပြောတယ်နေရာ3000ခု6ခုလောက်မှဖြန့်ထားတာအင်အား3000ကျော်လောက်ရှိတယ်လို့ပြောတယ်အဲ့ဒီလက်တူရာတို့3000တော့မကတော့နော်ဘာလို့ပတ်လည်မှာရှင်းလင်းနေတယ်တဲ့အဲ့ဒီဒီရှန်ကယားကရင်အစံနာမှာရှင်းလင်းနေတယ်အဲ့လိုရှင်းလင်းပြီးတဲ့နောက်တို့ကဘာလုပ်မလဲဆိုတော့စစ်တပ်ကိုရှိတဲ့နေပြည်တော်ထိုးစစ်ဆင်မယ်လို့ပြောတယ်ဆိုတော့ဆင်ကျင်လဲဆင်ကြပေါ့ကျွန်တော်ကတော့ပွင့်လင်းပြောရရင်တော့ခဏခဏပြောပါတယ်ဘွယ်ပွဲမြန်မြန်ပြတ်အေးတာပဲတက်ခတ်တီနဲ့တက်မာကြီးနဲ့တတော်ကြီးချင်းနဲ့အင်အားနဲ့တက်ချီတက်သွားဟိုကနေပြီးတော့လဲစစ်တပ်ကလည်းချီတက်နှစ်ဖွဲ့တခါတော့ဟိုရှစ်တမိုင်းတော့ကတမိုင်းကားတွေကြည့်စုံမျိုးပေါ့နော်
ပရင်ကားကြီးသူစီချင်းထိုးရှုံးတဲ့ကောင်ရှုံးနိုင်တဲ့ကောင်နိုင်ရှုံးတဲ့ကောင်သဘုံဖြစ်ပျက်စီးသေးနိုင်တဲ့ကောင်ဘရင်ဖြစ်ပြီးတာပဲအောင်နောက်လို့ကျွန်တော်လည်းအောင်တော်နောက်လာပြီဆိုတော့သိုးစစ်ဆင်မယ်ဆိုထိုးပါလို့ပဲကျွန်တော်တော့မြ мян ထိုးပါလို့ပဲပြောချင်တယ်အဲ့မှာ तू ကအကြီးကြီးတွေပြောတာတော့ရှိတယ်စစ်တပ်ကနေပြီးတော့အကယ်၍သူ့ကိုလာညှိမယ်ဆိုရင်ဟောတဲ့ဆိုတော့ဘာပြောလဲဆိုတော့ကျွန်တော်ကစစ်သားတဲ့စစ်သားမလို့စစ်သားပဲတဲ့စစ်ပဲတိုင်ပါတယ်ကျွန်တော်တို့ရဲ့ပေါ်က NG နဲ့ပဲညှိရပါတယ် NG နဲ့မညှိညှိတာပဲ NG နဲ့မညှိကျွန်တော်တို့ညှိတာမလို့ဘူးလေကျွန်တော်တို့ကစစ်သားမလို့စစ်ပဲတိုင်ပါဘူး NG နဲ့ပဲညှိပါပဲလေနော်အဲဆိုအဲ့လိုမျိုးဆိုအကြီးကြီးအပေါ်စီးကနေပြောတာအပေါ်စီးကနေပြောလို့တို့ကအပေါ်စီးမှနေရဆိုတော့ကြောက်ထဲမှာရှိုးထဲမှာကြီးလိုက်နေနေရတာဆိုတော့ဩလို့ခါကြတော့လေဟိုအောက်ကတွားကြတွင်းထဲမှာနေရနော်အဲ့လည်းနေသေးတယ်ကြောက်ပလာလည်းမေးတယ်ဆိုတာတော်တော်ဆိုးရရဲ့ဗျာနော်အောက်ကလည်းနေပြီးတော့ရှင်မောသာပဲလားဆိုတော့မေးတယ်တခုပဲကောင်းတယ်အောက်ကနေပြီးတော့ဒါပဲလားလို့မိတာတခုပဲကောင်းတယ်ဗျာနော်ကြာတာမကောင်းအဲ့တော့တော်တော်လေးတော့ကြီးစရာတော့ကောင်းတယ်အဲ့တော့နေပြောထိုးစစ်စင်ပဲဆိုလဲမြန်မြန်စင်ကြပါလို့ပဲပြောရင်ရုပ်ကတော့ဘာယုံမှမသိဘူးနေဒီနေ့ရအောင်ဒီလောက်နဲ့ဆုံးတတ်ပါတယ်အားလုံးပဲကိုကြီးသားစင်ရှိပါကဲဒါကတော့ကျုံမင်းပြန်ပြီးတော့ပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်အဲ့တော့နေပြီးတော့ဒါဒီစီးရီပေါ်ဆောင်နေဆိုရင်တော့နော်ဒီကျုံမင်းစီကိုအရေးဆုံးပေါ့နော်တကယ်သူ့အရေးဆုံးသွားမှတမအောင်ပေါ့နော်ဟုတ်ပြီနောက်ထပ်ကိုစီပြောတဲ့တရေတစ်ချက်ပြန်ကြည့်လောက်နော်စစ်တောင်းမြင့်ဝမ်းရန်ကုန်မန္တလေးလမ်းဟောင်းပဲခူးတိုင်းအတွင်းစစ်စင်ရေးတွေနဲ့ KNU တပ်မဟာ9နယ်မြေကစစ်စင်ရေးတွေမှာတော်ဝင်တောင်းစစ်ကြောင်းပါဝင်တိုက်ခိုက်နေတယ်လို့သိရပါတယ်။ပုံကိုကြည့်ပါခင်ဗျာ။တော်ဝင်တောင်းစစ်ကြောင်းမှာရှိတဲ့တူရဲကောင်းတွေအားလုံးကိုလေးစားပါတယ်။ဘေးရန်ကင်းပြီးတော့အောင်ပွဲအလီလီစခုနိုင်ပါစေလို့ကွီးတော်ကွီးစီအစီအစဉ်ကနေစုမကောင်တောင်းပေးပါတယ်ခင်ဗျာ။တိုင်းအတွင်းစစ်စင်ရေးတွေနဲ့ KNU တပ်မဟာ9နယ်မြေကစစ်စင်ရေးတွေမှာတော်ဝင်တောင်းစစ်ကြောင်းပါဝင်တိုက်ခိုက်နေတယ်လို့သိရပါတယ်။ပုံကိုကြည့်ပါခင်ဗျာတော်ဝင်ဒေါင်းစစ်ကြောင်းမှာရှိတဲ့တူရဲကောင်းတွေအားလုံးကိုလေးစားပါတယ်ဘေးရန်ကင်းပြီးတော့အောင်ပွဲအလီလီစခုနိုင်ပါစေလို့ကွီးတော်ကွီးစီအစီအစဉ်ကနေစုမကောင်တောင်းပေးပါတယ်ခင်ဗျာစကိုင်းတိုင်းမုံရွာမြို့ပေါ်မြဝတီရက်ကွက်မှအတက်မပြည့်သေးသည့်အတက်16နှစ်အရွယ်ကလေးငယ်တဦးအပါအဝင်3လူငယ်2ဦးကိုစစ်ကောင်စီတပ်ကညာဘက်ပေါ်တာဆွဲဖမ်းဆီးသွားကြောင်းဒေတာပြည်သူများနှင့်ဒေတာသတင်းအရေးမြင့်ထံမှတိရပါတယ်ကဲဒါကတော့အားလုံးတိတဲ့အတိုင်းတစ်ချိန်ကတော့ကျွန်တော်တို့ပေါ်တာလေးဆွဲတဲ့ခစ်ပေါ့အခုခစ်လဲပေါ်တာဆိုတာရှိပါတယ်เนาะကျွန်တော်တို့တချို့တည်းကပြောတယ်ငါတို့ data ကတော့ agent နဲ့ဘာမှမဖြစ်ဘူးတဲ့ agent နဲ့ဆိုတာကကို data မှာစစ်ပောင်စီလုတ်တမြောက်ငိန်ခံနေလို့တိုက်ပွဲတွေမရှိဘဲနဲ့ငိန်နေတာကို agent နဲ့ပြောတာလားတကယ်ကိုယ့်ရဲ့လွတ်လပ်ခွင့်အမှန်တရားရနေလို့ agent နဲ့ပြောတာလားအဲ့ဒါလေးကိုကွီးစီကနည်းနည်းစကားလက်ဆောင်ပြီးပါလိုက်ရှင်ပါတယ်เนาะကို့အရှင်မှာ agent ပါတယ်ဆိုတဲ့ data မှာရှိတဲ့ပြည်သူတွေလူတွေအဲ့လိုပြောတဲ့လူတွေကိုပေါ့အတိကအခုကျွန်တော်ပြောတဲ့ဇကားလေးမေးပေးပါတစ်ချက်လောက်နော်တကယ်လွတ်လပ်ခြင်းအမှန်နဲ့အေဂျင့်နေတာလားစစ်ကောင်စီတပ်ကဘာလို့လို့ဟုတ်ခဲ့ပါလို့ခေါင်းငုတ်လို့ငြိမ်နေတာကိုအေဂျင့်နဲ့ပြောတာလားကောင်းလေးတွေကိုအဲ့ဒီအဲ့လိုပြောတဲ့လူတွေကိုတစ်ချက်မေးပေးပါဗျာနော်ညောင်လေးပင်ခရိုင်မှာစစ်တပ်ရဲ့လေချောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ရက်တားပြည်သူ2ယောက်ဒဏ်ရာရပြီးနေအိမ်4လုံးနဲ့အဆောက်အုံ3လုံးထိခိုက်ပျက်စီးခဲ့ပြီးနွားလေးကောင်တည်ဆုံးခဲ့ကြောင်း KNU ဘဟုကတရင်ထုတ်ပြန်လိုက်ပါတယ်။ဒါကတော့ပြောစရာတော့မလိုတော့ဘူးဗျာ။တင့်မီတေးရပောက်ပန်း40အကုန်လုံးရှိတဲ့တိုင်းပြည်ရဲ့ဘန္နာငွေနဲ့ဝယ်ထားတဲ့ရဟတ်ရင်တွေကိုအတုံးပြုတ်เนาะဒီတိုင်းပြည်မှာရှိတဲ့ပြည်သူပြည်သားတွေကိုရရက်ဆက်ဆက်ဘုံကျဲတက်ဖြတ်နေတဲ့စစ်ကောင်စီရဲ့လှုပ်ရက်ကတော့တိုင်းနဲ့ပြည်နယ်နေရာအနှံ့တီးတီးမှာကြုံတွေ့နေရတာဖြစ်ပါတယ်။2023ခုနှစ်နိုဝင်ဘာလ23ရက်နေ့မှ2024ခုနှစ်မေလ23ရက်နေ့အထိတိုက်ပွဲ6လအတွင်းစစ်ကောင်စီလက်နက်ကြီးပစ်ခတ်မှုလေချောင်းပစ်ခတ်မှုတို့ကြောင့်ရိုဟင်ဂျာများအပါအဝင်ရခိုင်ပြည်သူ268ဦးတေဆုံးသွားကြောင်းအာရခတပ်တော် AE HDCO ရုံးကယနေ့ယမန်နေ့ထုတ်ပြန်လိုက်ပါတယ်ဇပ်ပုံစစ်လက်နက်စစ်တပ်လက်ချက်ကြောင့်တေဆုံးရတော့ရခိုင်ပြည်သူတဦးရဲ့ပုံပဲဖြစ်ပါတယ်နော်အဲ့ဒီပုံကြည့်ပါပါဒါကတော့ရခိုင်ပြည်နယ်မှာသူတို့တွေကစစ်ကောင်စီကအရင်ခေတ်ကတည်းကနော်ဒီရက်ကံပြည်သူတွေကိုရရက်ဆက်ဆက်စစ်ကြောင်းထိုးပြီးတတ်ချင်တိုင်းတတ်ဖြတ်ချင်တိုင်းဖြတ်သွားတဲ့လောက်ရက်တွေကဒီနေ့အချိန်မှလည်းကျွလွန်နေပါတယ်ဒါပေမဲ့ဒီနေ့အချိန်မှဘာကွာလဲဆိုတော့ဒီရိုဟင်ဂျာတွေကိုစစ်တပ်ကနော်လူသားမျိုးနွယ်စုတုံးအောင်တတ်ဖြတ်ပြီးတော့ရခိုင်တပ်တော် AA လောက်ပါတယ်ဆိုပြီးတော့တရင်လိန်ညာတွေနဲ့ဝါဒဖြန့်နေတာကိုလည်းကြုံတွေ့နေရတယ်ဒါကြောင့်မလို့ရခိုင်တပ်တော် AA အနေနဲ့ဒီကိစ္စကိုတတိထားပြီးကင်တွယ်နေရတာကျွန်တော်တို့ပြည်သူတွေလည်းတွေ့ပါတယ်ဒါကြောင့်မလို့ရခိုင်ပြည်နယ်မှာရှိတဲ့နော်ဒေတာခံပြည်သူတွေအနေနဲ့လည်းရခိုင်တပ်တော်ရဲ့ဥဆောင်မှုနောက်ကရင်ကျွန်တော်တို့နားမျက်စိတွေစွန့်ပြီးတော့နော်ထက်ချက်မကွာပါဝင်ကြဖို့လည်းထိုက်တွန်းပါတယ်အဲ့လိုမဟုတ်ဘဲနဲ့စစ်ကောင်စီရဲ့ဒီစစ်အာဏာရှင်တွေရဲ့ကြော့ကွင်းတွေကိုဝင်ွားမယ်ဆိုရင်တော့ခုနကပြောသူတွေကိုသူတို့လှုပ်တဲ့ရာဇဝတ်ကိုကျွန်တော်တို့ပြည်သူဘက်တော်ဒါရခိုင်တပ်တော်ကလှုပ်တယ်ဆိုပြီးထိုးချပြီးတော့နိုင်ငံတကာအမြင်မှာနိုင်ငံရေးအမျက်ခံသွားနိုင်တယ်ဒါကိုကျွန်တော်တို့ရခိုင်ပြည်သူတွေအပါအဝင်
เนาะอัจฉริยะดูอารมณ์อ่ะตบป่องหน้าแหละจ้าวกูอเยจี้บาเลยกยินปีเนี่ยยางกงญาติอาชาลำมาจีก็ตองบอมีราลำไม้กูยารีอุรุจอกอัตอันเนี่ยซวยยาได้ด้วยยารีเป็ดท้าไล่ได้ลูกคีดวาปีดูรีซีอ่ะตีอ่ะบาเลยตองบอลำมาอัศมะเป็ดโมยั่วต้นเก๋บีมีราปู่จ้าหมู่ฤเยมตอตะซะหมู่ฤอะเพียงကားတိမ်မောက်မှုတွေပါရှိလာတာကြောင့်တောင်ပေါ်မေရာလန်းကိုမေလ28ရက်နေ့ညနေပိုင်းကစပြီးယာရီပိတ်သိမ်းလိုက်တယ်လို့တည်ရပါတယ်။ကဲဒါကတော့ကျွန်တော်တို့နိုင်ငံလမ်းတွေကအလုံးတည်တဲ့အတိုင်းပဲ။နော်ဆက်နှက်နှက်မတပေတုံးပေတကိတ်ပေါ့နော်။လမ်းတွေကတုံးစားလို့မရတာ။ဂိတ်တွေကပေါ်တဲ့အတိုင်းပြီ။အဲ့တော့လမ်းတစ်ခုခင်းလိုက်တယ်။နိုင်ငံတော်ရဲ့ဘတ်ဂျက်ကတော့ဥပမာတိန်1000ထုတ်ရတယ်ဆိုရင်အစင်းစင်ခိုးလိုက်တာလမ်းပေါ်ကိုတိန်100တောင်မရောက်လိုက်ဘူး။အဲ့တော့ရစ်ဆက်တယ်နော်။နော်9နှစ်ခံမဲ့လမ်းက9လနဲ့အပေါက်ပေါက်ပြီးတော့ပြိုပြက်သွားတယ်။ဒါမထူးဆန်းတော့တဲ့ကျွန်တော်တို့တိုင်းပြည်ရဲ့ပြည်ယုံတစ်ခုပဲ။ဒါကြောင့်မို့လို့လမ်းပိုင်းတွေမှာမိုးတွေပဲတွားလာတဲ့ကားဆရာကြီးများအထုတတိထားပြီးတော့အနေရယ်ကိုကြည့်ရှုပြီးတော့တွားကြပါလို့တိုက်တွန်းပါတယ်နော်။ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်းအုတ်ချုပ်ခွင့်ရဒေတာစီဆိုင်မြို့နယ်နောင်ကျော်ဖုံးကြီးကျောင်းကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးများဖြင့်ပစ်ခတ်ဖျက်ဆီးခဲ့ကြောင်းဖုံးကျောင်းလည်းချတယ်နော်။ PNLA သတင်းနှင့်ပြန်ကြားရေးဌာနကတည်ရပါတယ်။ဂျမန်နေမေလ28ရက်နေ့နနက်ပိုင်းကစီဆိုင်မြို့နယ်နောင်ကျော်ကျေးရွာဘုံကြီးကျောင်းကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်ဖျက်ဆီးခဲ့ရာတိမ်ကျောင်းဆောင်ထိမှန်ပစ်ဆီးခဲ့တဲ့အပြင်လူနေအိမ်တစ်လုံးနဲ့ထိမှန်ပစ်ဆီးခဲ့ကြောင်းသိရပါတယ်။အကြမ်းဖက်စစ်ကောင်စီကပအိုးဒေတာရှိပြည်သူများဤအိုးအိမ်စီးစဉ်ကိုဖျက်ဆီးနေသည့်အပြင်ပအိုးပြည်သူများအထွတ်အမြတ်ထားရာဘုံတော်ကြီးကျောင်းများကိုလည်းဆက်လက်ပစ်ခတ်ဖျက်ဆီးလျက်ရှိကြောင်း PNLA သတင်းနှင့်ပြန်ကြားရေးဌာနကပြောဆိုထုတ်ပြန်ထားပါတယ်။ကဲကျွန်တော်တို့ပအိုးဒီတက်မှာအဓိကတော့စီဆိုင်ဒေတာမှာပေါ့နော်ကျွန်တွေးခွဲတာကိုခံထားရပါတယ်အဲ့ဒါဘာလဲဆိုတော့ PNO ဆိုတဲ့ပအိုးလက်နက်ကင်အဖွဲ့ကိုစစ်ကောင်စီကဒီပို PNO ရဲ့လက်နက်ကင်ခေါင်းဆောင်ပိုင်းတချို့ကိုပေါ့အဓိကတော့နောက်လိုက်တွေကတော့ဘာမှလုပ်လို့မရဘူးပေါ့ခေါင်းဆောင်ပိုင်းတချို့ကိုစစ်ကောင်စီကကပိတ်ဆောင်နဲ့ထည့်ပြီးတော့ကျွန်တော်တို့ပအိုးချင်းပြန်ပြီးတော့ရန်တိုက်ပေးနေတာကိုခံရပါတယ်အခုလဲပအိုးလူမျိုးတွေအထွတ်မြတ်ထားရဖုံးတော်ကြီးကြောင်းတွေပါမကြမ်းတိန်တော်တွေပါမကြမ်းနော်ရရဆက်ဆက်ဖျက်ဆီးနေတာကိုခံရရပါပြီဒါကြောင့်မို့လို့ဒီပိုးဒေတာမှာရှိတဲ့လက်နက်ကင်ညီကုံမောင်တို့ကနေအားလုံးအနေနဲ့စီလုံးကြပါကျွန်တော်တို့ကိုပိုးပြည်သူကိုစောက်ရှောက်ပေးပါနော်ဒီစစ်ကောင်စီကပေးတဲ့အခွင့်အရေးတွေအားလုံးကိုမတ်မောလို့မရဘူးကျွန်တော်တို့ဒီအချိန်လွတ်မြောက်မယ့်အချိန်ဖြစ်တဲ့အတွက်ပိုးပြည်သူနဲ့အတူတရားတည်းရှိပေးကြပါလို့တိုက်တွန်းပါတယ်ဗျာနော်20ဦးဆိုတော့နဲတယ်လို့ပြောရမယ်နော်ကျွန်တော်တို့ရှမ်းပြည်နယ်ရွာငံမြို့နယ်တောင်ဦးရွာအနီးအကျန်းဖက်စစ်ကောင်စီတပ်သားများလိုက်ပါလာတော့ကား၅စီးကိုမိုင်းဆွဲတိုက်ခိုက်ရာစစ်တပ်ဘက်မှ20ဦးထက်မနည်းထိခိုက်ဒဏ်ရာရထားပြီးကား၂စီးပျက်စီးရကြောင်းတနုပြည်နယ်အမျိုးသားကာကွယ်ရေးတပ်မတော် DSNDA မှတာဝန်ရှိသူထံမှတိရတယ်20ဦးဆိုတော့နည်းတယ်လို့ပြောရမယ်နော်ကျွန်တော်တို့တွေအဲ့တော့ဘလို့ပဲဖြစ်ဖြစ်ပါအဓိကတော့ကျွန်တော်တို့တူရဲကောင်းနေပေးရန်กินပြီးတော့ဟုတ်တယ်မလားစစ်ခွေးတွေကြဆုံးဖို့ပဲလိုပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် TikTok မှာတင်လို့လုပ်နေတဲ့ဒင်းစလီတော့မအားလို့အတင်ကိုနဲ့တတတရဲ့ပြက်တနာကျွန်တော်တို့တိုင်းပြည်မှာနိုင်ငံရေးထက်အဲ့လိုစောက်ပြက်တနာတွေကိုပိုစိတ်ဝင်စားကြဒါကြောင့်မို့လဲတော်လှန်ရေးကဒီနေ့အချိန်ထိခစ်ကြလာခဲ့တာအဲ့တော့သူတို့နှစ်ကောင်ဘာဖြစ်နေလဲတော့ကျွန်တော်လည်းမသိဘူး line ပေါ်မှာဟော့ဟော့တွေ့တယ်တွေ့လာတဲ့တင်ကြော်ပလိုက်တယ်ယုံလို့ဘာဖြစ်လို့လဲကျွန်တော်တို့တိုင်းပြည်ဖြစ်နေတဲ့အနေအထားဟာအတက်တက်တမျှအရေးကြီးတဲ့ဒီတော်လန်ရေးကာလမှာဘာမဟုတ်တဲ့တည်င်းတွေဖုံးလွှားတာတကယ်စိတ်ပြက်ဖို့ကောင်းတယ်အဲ့တော့တော်လန်ရေးကဘဝတွေအတက်တွေမြောက်များစွာရင်းပြီးတော့เนาะတနိုင်ကန်လုံးအရေးအတွက်လုံနေရတဲ့အချိန်မှာဒီလိုဘာမဟုတ်တဲ့လူမှုရေးပြဿနာတွေကိစ္စတွေကိုလိုင်းပေါ်တင်ပြီးတော့ကြည့်နေကြရလဲကျွန်တော်တို့ပြည်သူတွေအနေနဲ့ဒါတွေကပြင်ဆင်တင်ပါတယ်เนาะကျွန်တော်ကြည့်တဲ့လူမရှိလို့ရှိရင်အဲ့လိုမျိုးပေါက်ပန်း40လိုင်းပေါ်မှာပွဲရှာတဲ့ပွဲတွေတွေပေါ်လာမှာမဟုတ်ဘူးအဲ့တော့အခုအမှလာပြောနေတာကြားလို့ပါเนาะတတတကိုအတင်ကိုကရဲတွေမြောက်များစွာခေါ်ပြီးတော့တွားဝိုင်းနေတယ်။အော်ကျွန်တော်တို့နိုင်ငံမှာအလားကြည့်ပါ။ပတ်စံရှိတယ်မျက်နှာရှိတယ်ဆိုရင်လှုပ်ချင်တိုင်းလှုပ်လို့ရတယ်။တလိမ့်ဆန်ဝါဒဒါမီးမောင်းထိုးပြလိုက်တာပဲ။အဲ့တော့ငါရဲကိုပိုင်နေရှင်းရှင်းပြောရင်အတင်ကိုဆိုတာလဲခရိုနီတူးပါပဲ။နော်စစ်တပ်အဖွဲ့အတိုင်းဝိုင်းနဲ့ပေါင်းနော်စီးပွားရေးလှုပ်ရှားနေတဲ့ခရိုနီတူးပါပဲ။ဘလို့ပဲဖြစ်ဖြစ်ပါကျွန်တော်တို့တိုင်းပြည်ရဲ့တော်လှန်ရေးကာလမှာမလုံနိုင်ရင်တော့ထိုင်နေပေးကြပါ။တိုင်းပြည်အတွက်ဒီတော်လန်ရင်အတွက်တည်င်းနေဖုံးသွားအောင်ပြည်သူတွေဝေဝါးသွားအောင်တော့မလုပ်ကြပါနဲ့တော်လန်ရင်မလုပ်နိုင်လို့ဘ누구မှအပြစ်ပြောလို့မရဘူးဒါပေမဲ့တော်လန်ရင်ကိုတေးတိမ်ပြက်ပြဲသွားအောင်အခုလိုလောက်ရမျိုးတွေကတော့စိတ်ပြက်ဖို့ကောင်းပါလေနော်အဲ့တော့
အခုကဘာဖြစ်လဲဆိုတော့ခစ်ကြီးကနည်းနည်းဖြစ်တာနဲ့ line ပေါ်မှာပွဲချကြမယ်ဆိုတဲ့ခစ်ဖြစ်နေတယ်အဲ့တော့ပွဲချချင်လို့ချင်းခဏ၄လောက်နားပေးထားကြပါတော်လှန်ရေးပြီးမှပွဲချကြပါလို့တိုက်တွန်းပါတယ်နော်ကဲဒီညသတင်းလေးကတော့တော့ပါပဲကဲဒါတော့ကိုစီပြောတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့နေပြီးတော့ကိုစတင်ပြီးတော့နော်ဒီ CE ပေါ်ဆောင်တဲ့အားတွေလောက်တော့မယ်လို့ကြေညာထားပြီပေါ့နော်အဲ့တော့ကျော်ကျော်မျိုးမေးကတော့စိန်ခေါ်နေတာပေါ့နော်တကယ်ဖြစ်လာတဲ့နေ့ကြမှာနော်ဒီကျော်မျိုးမေးလည်းဘယ်လိုမျိုးပြေးအောင်မလဲပေါ့နော်ဘယ်လိုမျိုးဖြစ်အောင်လဲဆိုတော့ကျွန်တော်တို့မြင်ချင်ပါတယ်နော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်အဆအဆုံးကြည့်မိတာအတူပဲကျေးဇူးတင်ပါတယ်ခင်ဗျာ